Hello အားလုံးပဲမင်္ဂလာပါဒီနေ့မှာညီမတို့ blind box ကဘယ်လိုလုပ်ရတာလဲဆိုပြီးတော့ပေါ့နော်မေးထားပါတယ်အဲ့အမလားအကိုလားမသိဘူးပေါ့နော်အဲ့တယောက်ကမေးထားတယ်ပေါ့နော်သူကဘယ်လောက်တည်ကျင်လဲဆိုညီမရဲ့အဲ့ blind box လောက်ထားတဲ့ဗီဒီယိုကိုသူကောက်နေမှာကောက်တင်ရှာလိုက်ရောအကျဉ်းညီမလည်းမလုပ်ပြရဘူးညီမကျတော့ဒီညီမရဲ့ fan လေးတွေကကြာညီမ blog ရိုက်ပြလို့လည်းပြော comment တွေဝင်ရင်းနေကြညီမမအားဘူးနော်အခုတော့ကျူရှင်နေရတယ်အိမ်စာရမ်းများရဲ့ခါကျမအားတော့ဒီအကုန်လုံးတော့ဖြေပေးခြင်းနဲ့ဒီညီမလေးတယောက်ဆိုလို့ရှိရင်ဒီကုကန်သွားပြပါအမဆိုပြီးရေးထားတယ်နေလောက်ရှိနေတယ်ဒီအိုင်ဒီယာရှိရဲ့ဒီမသွားပြသေးဘူးနောက်ပြီးတော့ဒီဟိုလိုပုံရေးတဲ့ဟာလေးတွေလောက်ပြခိုင်းထားပါတော့အများကြီးညီမမပြန်ပေးရမှာအများကြီးရှိသေးတယ်အဲ့ဒါကျွန်တော်ဗီဒီယိုကလည်းနားလို့မရသေးဘူးပေါ့နော်ဒါမဲ့လေဒါလေးတော့ပြောပြလိုက်မယ်တော်တော်များများလည်းသိချင်ပါပဲလေအဲ့ကျွန်တော်ဒါလေးပြောပြလိုက်တာပါဒီတော့ရေဆုံး propose တဲ့ဝင်ပါမယ်ပြီးရင်မတို့ဒီကျွန်တော်ပါတဲ့နေ့မှာအကုန်လုံးဆွေးနွေးရပါတယ်အတန်တုံးနေတော့တောင်းမှပါတယ်အတန်သွင်းရတာမဟုတ်တော့လေဒီလိုမျိုးရှုပ်လိုက်ဒီဘက်ရှုပ်လိုက်နေပြောနေရတော့အတန်လည်းနဲ့တိခတ်ပြပါရှင်အဲ့ကျန်တာမှန်းနဲ့အောက်က OPJ လေးကိုလည်းနေလာအဲ့မှကျတော့ညီမတို့ဝေါ်တီအကုန်ယူလို့ရရပေါ့နော် blind box လုံးမှာဆိုတော့အရင်ဆုံး blind box ရဲ့အခုဝင်လောက်ရမှာပေါ့နော်အကျတော့ညီမတို့ဝေါ်တစ်ခုယူလိုက်ပါမယ်ရှင်ဝေါ်တစ်ခုပေါ့နော်ပြီးရင် purpose tab ပြန်ဝင်ပြီးညီမတို့ဒီဘာထဲမှာလောက်ထားတဲ့ဒီဝေါ်ကိုမနှိပ်တတ်မှာဆိုလို့ပေါ့နော်ဒီမှာပေါ်နေတဲ့အတန်းလေးကနေအဲ့ဝေါ်ကိုနှိပ်လိုက်ပေါ့နော်အကျလို့ရှိရင်အောက်ကိုလည်းရွှေ့လို့ရတယ်ပုံလည်းလုပ်လို့ရတယ်နော်โอเคဒါဆိုရပါပြီတော့ဒီလိုအကြီးဖြစ်နေလို့ရှိရင်တော့ညီမတို့အောက်လေးကိုနည်းနည်းလေးဆွဲလိုက်ပါမယ်ရှင်ပြီးလို့ရှိရင်တော့ညီမတို့ဒီမှာပေါ့နော်အနှုတ်ဒီအပေါင်းလေးဒီထဲမှာပေါ့နော်ဒီလိုလေးပါကိုကဒီလိုအနှုတ်နဲ့အပေါင်းနဲ့ဖြစ်နေတော့ဘေးကအဝါလေးကိုနှိပ်လိုက်ပေါ့နော်အကျန်ရပါတယ်ဘေးကလေးကကျတော့အောက်ကိုတိုးလာပေါ့နော်ညီမတို့ဒီအမြောက်9နဲ့လုပ်လိုက်လို့ရှိရင်အဲ့လိုမျိုးတစ်ခါရဲတိုးသွားမှာပေါ့နော်ဒီဟာလေးနဲ့လုပ်လိုက်လို့ရှိရင်နည်းနည်းလေးပဲနှစ်ခုလုံးမလုပ်ရင်တော့အနေနဲ့ပဲပေါ့နော်ကျန်တာလေးတွေလည်းလုပ်လို့ရတယ်ပေါ့နော်ဒီဟာလေးတွေကကြာကျင်းနိုင်ပါတယ်အကုန်လိုက်နေဖို့တော့မသိအကုန်လိုက်နေဖို့လည်းဒါလားပေါ့โอเคပါနောက်တစ်ခုကိုကြာညီမတို့စနေလောက်ဆရာမလို့ပေါ့နော်နောက်တစ်ခုကိုကြာတော့ညီမတို့အဲ့ဘောရဲ့ height အောက်မှာကျတော့ copy ဆိုတာလေးရှိရပေါ့နော် COP1 copy ဆိုတာလေးရှိပါတယ်အဲ့ copy လေးကိုနှိပ်လိုက်လို့ရှိရင် hub မှာဒီအစိမ်းလိုဝါလိုလေးပေါ်လာလိမ့်မယ်ပေါ့နော်ကိုကအဲ့ဒါလေးကိုနှိပ်လိုက်ပေါ့နော်ပြီးလို့ရှိရင်တော့ဒီဘက်ကိုနည်းနည်းလေးဆွဲပြီးပါရမ်းထုနေလို့ရှိရင်လည်းကျင်းလို့ရပါတော့ဒီအောက်မှာလည်းကျင်းရမှာပါဒီဟာလေးဒါလေးကိုလည်းကျင်းပေးပါမယ်ရှင်ရောက်ထွက်လာပေါ့နော်တိတိတက်တက်လေးလုံးမှာပြင်တယ်ထွက်လာကြည့်ပါမယ်ရှင်ပြပြလေးပဲဖြစ်သွားမှာပေါ့နော်တွေ့ကြ
အဲ့ဒါလေးကိုပေါ့နော်ပြီးအောင်လုပ်ပေးပါမယ်ရှင် မတို့အောက်ကနေရကိုယူချင်လို့ရှိရင်ဒီနေ့အဲ့လိုပဲအယောင်လေးလည်းစိုးလို့ရတယ်ပေါ့နော်ညီမတို့၄တောင်ကွက်တိဖြစ်သွားအဲ့လိုလုပ်လိုက်ပေါ့နော်လီလီကတော့အရင်တော့ကြောက်ကြရလေးပဲကြိုက်တယ်ပေါ့နော်ဒါကြီးကိုမကြိုက်ပါဘူးဒါကကြအသေးပုံတော့မှာပါအယောင်ပြောင်းတာလေးကတော့လီလီလုပ်ပေးထားပါတယ်ပြီးရင်တော့လီလီတို့ဒီမှာပေါ့နော်ဒီလိုဘူးလေးရသွားပါပြီရှင်ဒါဆိုရင်လီလီ ID စင်လေးပါတစ်ခါပြောပြပေးမယ်ပေါ့နော်အခုလောလောဆယ်တော့လီလီတို့ဒီအယောင်ဆိုးလိုက်ပါမယ်ရှင်ဒီ ID စင်လေးတစ်ခါပြောပြမယ်ပေါ့နော်လီလီတို့အဲ့ဒါလေးကိုကြည့်ဒါမှမရှိရတဲ့ကနေဘေးလေးကိုဆွဲလို့ရပါတယ်ဘေးလေးကိုဆွဲလိုက်ပေါ့နော်ဘေးလေးကိုဆွဲပြီးသားလို့ရှိရင်ဒီလို blind box ဆိုကိုကြိုက်တဲ့နာမည်ထည့်လို့ရပါတော့အိမ်ကြီးလည်းထည့်လို့ရပါတယ်ဒီကတော့ blind box ဆိုပြီးတော့ထည့်လိုက်ပါတယ်ဒီလီမှာ blind box တစ်ခုရှိရဖြစ်တဲ့အတွက်ကြောင့်မလို့ blind box ပေါ့နော် half blind box လို့ထည့်လိုက်ပါတယ်ရှင်မပြတ် save နေလိုက်ပါတော့ပြီးလို့ရှိရင်မရသေးပါဘူးဘေးနာကဒီ3ခုလုံးအမှန်ချင်း3ခုလုံးနှိပ်ပေးပါမယ်ရှင်ဒါဆိုရင်တော့ ID ပေါ်ပြီပေါ့နော်အဲ့ ID လေးနဲ့ပဲဖောက်ရှင်နဲ့ဖောက်လို့ရပါတယ်မဖောက်ရှင်လည်းရပါတယ်ဒီကတော့အဲ့ဒါကိုပေါ့နော် screenshot ပဲရိုက်လိုက်ပါတယ်ဒါဆို